ဟုတ်ကဲ့မင်္ဂလာပါရှင်မိုင်စတာအမြင့်မရဲ့စေရီတို့အကြောင်းဆစင်းကနေပြန်လဲကြည့်ဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပရိသတ်တွေရဲ့အားပေးချက်ခင်မှုကိုရရှိထားပြီးတော့လက်ရှိအထိအောင်မြင်မှုတွေဆက်လက်ပိုင်ဆိုင်ထားတဲ့မင်းသမီးချောလေးဟာဂျီဝုန်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ်အစီအစဉ်လေးစားလိုက်အောင် ကိုရာ96ရှစ်ခုနှစ်ဇွန်လ28ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမော်မူပါခဲ့တာဖြစ်ပြီးတော့အရှမြင့်ကတော့တေဒရမ6ခုမီတာရှိပါတယ်နာမည်အရင်ကတော့ဂျွန်ဟေးရင်ဖြစ်ပြီးတော့သွေးမျိုးစားကတော့အေးပါမိသားစု6ဦးရှိပြီးတော့အမမောင်နဲ့ညီမလေးရှိပါတယ်အရှင်ကတရုတ်ဆောင်အတွက်အော်ဒီရှင်နဲ့အများကြီးဝင်ရောက်ခဲ့ပေမဲ့အခုတရားတော်ညင်းခံခဲ့ရပါတယ်1996 ခုနှစ်လောက်မှာ KBS drama တစ်ခုမှာအငယ်တန်းအရင်တေးဥဆောင်ဖြစ်ပထမဆုံးပွဲဥထွက်ခဲ့ပြီးတော့အဲ့ဒီလိုအရင်တေးဥဆောင်ဖြစ်အများကြီးဆက်လုပ်ခဲ့ပါသေးတယ်။ 2000ပြည့်နှစ်မှာပထမဆုံးပွဲဥထွက်ရုပ်ရှင်စက္ကာ True Game ကိုရိုက်ကူးခဲ့ပြီးတော့အကောင်းဆုံးတက်သစ္စတေးဥဆောင်ဖြစ်ဆုရရှိခဲ့ပါတယ်။သူမခေါင်းဆောင်မင်းသမီးအဖြစ်ပါဝင်ရိုက်ကူးထားတဲ့ Sex is Zero ဆိုတဲ့ ဇာတ်ကားဆိုလို့ရှိရင်တော့ box office မှာ hit ဖြစ်ခဲ့ပါတယ်။နောက်ပိုင်းမှာတော့နာမည်ကျော် drama series တွေရုပ်ရှင်ဇာတ်ကားတွေအများကြီးရိုက်ကူးခဲ့ပါတယ်နော်။ဟာဂျီဝုန်ကအခုဆိုလို့ရှိရင်အသက် 42 နှစ်ရှိပြီဖြစ်ပေမဲ့နှုတ်ပြရင်ကျက်ပြီးတော့လပနေဆဲဖြစ်ပါတယ်။အလုပ်ရှုပ်နေတဲ့အချိန်မှာဆိုလို့ရှိရင်တော့အခွန်မာစီတွေအသီးဒိန်ချင်တွေကိုအဓိကစားဖြစ်တယ်လို့သိရပါတယ်။ စိတ်ပီစီမှုတွေကိုတချင်သားထောင်ရင်စာအုပ်တွေဖတ်ရင်မွန်ချက်တဲ့မြို့ပြရဲ့အပြင်ဘက်ကိုခီးထွက်ရင်ဖြည့်ဖြောက်လို့ရှိပါတယ်။ခန္ဓာကိုယ်အတွက်တော့လေ့ကျင့်ခံလုပ်ပါရနော်။အသက် 42 နှစ်ရှိပြီဖြစ်ပေမဲ့အိမ်ထောင်မပြုရသေးပါဘူး။လက်ရှိမှာလည်းအိမ်ထောင်ပြုဖို့မစင်စားရသေးပဲနဲ့တကယ်လို့အိမ်ထောင်ပြုဖို့ကံပါလာမယ်ဆိုလို့ရှိရင်တော့အိမ်ထောင်ပြုသွားမှာဖြစ်တယ်လို့အင်တာဗျူးတစ်ခုမှာပြောခဲ့ပူပါရနော်။ ဒါကတော့တင်ငင်ရင်ကျက်ပြီးတော့ဟိုအရင်ကလေးကနေခုချိန်ထိပိတ်သက်တွေရဲ့အသေးကိုတင်ပိုက်ထားတဲ့တောင်ကိုရီးယားမင်းသမီးချောဟာဂျီဝွန်နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေရီတို့ကြောင့်စီစဉ်မှာဆိုလို့ရှင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမို့လို့စမ်းမကြည့်ရှုအားပေးကြပါအောင်ရှင်